ये दिया कौन सो टीवी स्क्रीन पर का लुए म्या आलो में मिंगला बा बामा सांप्या मा बेले चूजू लाई पारे अटुए जो शीजो तरें ठाउ टुने सीजन टे सत तूरी काबे सकने अम्या को गो ठेंचो यारे डाय ठोले मु म्यो गो प्यूलो नाइन जा बारे डाय ठोले ने अखा म्यो री मा अच्छे में यू प्याऊ ले नी दे अच्छे ने टुने लायो नी टुए फिर पोगा इमेट जामा ये जी बारे टकुकु लुए चो त्वा के ये नामा हाता न्याली ने प्यान ठें लाई जागा डाय ठोले टें सत तूरी ये चेन टकु बाबे टीने मारो ठोले मु री मा लुए चो त्वा रे ये दिया अकाउंट ऑफ पे पे लेडी को टेस्ट पे तो हम आपे पे पारे लामा कला आउट दिया अटॉगो कैमरे यहाँ कटे काउंटी बा तू रोगो डायरेक्ट हो लेने दो असाचुए ने ये ना योटिया बियामी रो ट्विटर पे चा पारे दिवा का रो जीशु तू रे को तो कुकु प्योर जासी दे बोमा टिकला ओ का रो मेन बूत में आते मा अच्छे तो काम आपे माइकू नया चाटा ले जा देखे जीनियस पावे क्या ဒီတဲ့တင်းတော့ကအင်တာဗျူးနေတော့မှာအခက်မတင်ပဲလဲကြသွားခဲ့ပါတယ်ဒါပေမဲ့ PDS အဖွဲ့ဝင်တွေကကူညီပြီးတော့ထုတ်ပေးခဲ့ပါတယ်သူတို့ရဲ့ခန်းစားချက်ကိုပွင့်ပွင့်လင်းလင်းထုတ်ဖော်ပြောတတ်တဲ့သူတွေကချက်စရာကောင်းပါတယ်ဒါပေမဲ့ဒီတင်ဆက်သူတယောက်ကအတော်လေးအံ့ဩပြီးတော့လမ်းသွားပုံရပါတယ်ဒီလိုမိသက်စွမ်းရည်နဲ့သူမသာမိသက်သမားလုံမယ်ဆိုရင်မတွေးဝင်စရာပါပဲခင်ဗျာ ဒီကြောင်ကတိုက်ရိုက်ထုတ်လွှင့်မှုမှာပါဝင်ခြင်းတဲ့ပုံမှာသူ့တခင်ကိုတော့ခွင့်မတောင်းဘဲခက်တီတီနဲ့ဝင်ချလာပါတယ်ဒီကြောင်ကတော့သူ့တခင်အလုံးများနေတဲ့ဆိုရာတော့ဂယုမဆိုင်ဖြစ်နေလက်ထဲမှာစိမ်းကြနေပါတယ်ဟာတညာရှိတဲ့လုပ်ပေါ်ကင်ဖက်တီနဲ့အတူတူအလုတ်တွဲလှုပ်ရတာဆုလက်တစ်ခုပါ ဒီလိုမတော်တဆလေးကတော့ခြေတော်ကျိုးသွားနိုင်ပါတယ်။သူမှအစဉ်ပြေလောက်မယ်တော့မျောလင့်ပါတယ်။ဖီအားတွေကိုတီးခတ်နိုင်စွမ်းဆိုတာကုမ္ပဏီဒီမှာအလုပ်လျှောက်တဲ့အခါမှာမရှိမဖြစ်လိုအပ်တဲ့အရေးချင်းတစ်ခုပါ။ဒါပေမဲ့ဒီတဲ့တင်းတောက်ကတော့ဒါကိုသိပုံမရပါဘူး။အနောက်မှာကနေတဲ့ကောင်လေးကနမိတ်ကြီးကျင်တာတော့အသေးချပါပဲ။ဒါပေမဲ့သူ့မျက်နှာကိုဒေချာမမြင်ရတာကြောင့်ဒီအကအစုကိုဘသူ့ကိ
ကောက်ရိုးမှတ်ပြီးဆွဲစားဖို့ကြံနေပါတယ် Mandalorian TV series မှာပါဝင်ခဲ့တဲ့အတွက်လူသိများတဲ့ Pedro Pascal ဟာသူ့ရဲ့စက်ကောင်ပုံရိပ်ကိုဂေါ်ဇော်နီပေါ်မှာတော့ဆက်လက်ထိန်းထားခဲ့ပါတယ်ဘယ်သူမှတတိမထားမိပဲစတူဒီယိုထဲကနေထွက်သွားဖို့ဆိုတာမလွယ်ပါဘူးသူတို့ရဲ့ကြာရှုံးမှုကိုကြည့်ရှုသူတွေနဲ့လောက်ဖို့ကင်ပက်တွေကအချိန်တော်ကြာမှတ်မိနေကြမှာပါဒီအိန္ဒိယ TV တင်ဆက်သူကစတူဒီယိုရဲ့အပြင်အစင်တစ်ခုကြောင့်တင်ဆက်နေတော့ surprise ဖြစ်သွားပါတယ်ဒီ channel လေးကအမှန်ကန်တင်ဆက်နေတော့မှာပဲချော်လဲသွားခဲ့ပါတယ်တရင်တင်ဆက်မှုတွေကစမ်းသက်တဲ့ဟာတညာရှိတဲ့တင်ဆက်သူတွေနဲ့ဆိုရင်ပြင်းစရာမကောင်းတော့ပဲပြောစရာကောင်းသွားပါတယ်ဒီ channel လေးကဓာတ်ရိုက်ထုတ်လွှင့်နေတော့သူ့နောက်မှာလူတစုကနောက်ပြောင်နေကြတာကိုတတိမထားမိခဲ့လိုက်ပါဘူးဒီကောင်လေးကရဲစရာကောင်းပြီးပေါ်ပါတဲ့သူ့ရဲ့အကနဲ့လူတွေရဲ့အာယုံကိုဘလို့ဆွဲဆောင်ရမလဲဆိုတာကောင်းကောင်းသိခဲ့ပါတယ်ဒေတာတွင်ရုံးမြင့်တန်ကြားအင်တာဗျူးတစ်ခုမှာတောင်အာဖရိကသမ္မတကဒီသူတွေကိုအပြုသဘောဆောင်တဲ့စိတ်ခွန်အားတွေကိုပေးခဲ့ပါတယ်ဒါပေမဲ့သူ့ရဲ့မတ်စ်ကိုတက်တဲ့အခါမှာတော့အတော်လေးကြာပြီးမျက်စိပါဖုံးသွားလိုက်ဂျိုးတွေကချော်လိုက်နေဖြစ်နေခဲ့ပါတယ်ရာဒီဥတုခံမှန်းချက်တွေကစိုးရွားနေပြီမဲ့မိမလာလေးတယောက်ကတင်ဆက်နေတယ်ဆိုရင်တော့စိတ်ထဲသားရနေမိမှာပါအဲ့ဒီနေ့မှာတော့တရင်ကျင်ညာသူအတွက်အရေးကြီးဆုံးတရင်ကလက်တက်ခွင့်တောင်းခံရတာပဲဖြစ်ပါလိမ့်အလုံးမှာရှိနေရင်ခံစားချက်တွေကိုထိမ့်ချုပ်ထားလိရှိပြီမဲ့သူမကပျော်ရွှင်လွန်းလို့မျက်ရည်တောင်မထိန်နိုင်ခဲ့ပါဘူးကောင်မလေးတွေကစကိတ်စီးရင်းနဲ့ကင်မရာရှေ့ရောက်လာဖို့မျှော်လင့်ထားကြပြီမဲ့ချော်လဲပြီးတော့တလွဲတွေဖြစ်ကုန်ပါတော့တယ်ချော်ပြေတင်ဆက်နေတော့ချော်လဲတာမျိုးကအတော်ရုပ်ပေါက်တတ်ပါလေဒါပေမဲ့သူမလို့ချော်လဲရောထိုင်ပြီးအချိန်ရမီးစင်ကြီးကတက်ရင်တော့ဘယ်နေရာမျိုးမှမဆိုအဆင်ပြေပါလိမ့်မယ်ခင်ဗျာဒီတင်ဆက်သူကတော့စကားပြောနည်းတင်တဲ့အချို့တက်ဖို့လိုတဲ့ပုံမှာဒီခွေးလေးကဗိုက်စာတာကြောင့်သူ့သခင်တင်ဆက်နေတော့အစာတောင်းခဲ့ပါလေဒီတင်ဆက်သူဟာကောင်လေးနဲ့ချင်းတွေ့နေရင်အလုလုနေတာဖြစ်ပါလေတစ်ချိန်တည်းမှာအလုလုရင်ရောရှင်နဲ့အခိုက်တန့်တွေကိုဖန်တီးခဲ့ကြပုံမှာအမြဲတမ်းတခုခုမဟုတ်တာလုပ်ဖို့စဉ်းစားနေတဲ့ကလေးတွေနဲ့ဇေချောတက်ပြည့်နေတဲ့နေရာမှာ
lifeline တင်းဆက်ဖို့ကြိုးစားတာအမှားကြီးတစ်ခုပါ။အနည်းဆုံးနောက်တစ်ချိန်မှာသူမအနေနဲ့ဒီထက်ပိုပြီးပါနဲ့လာပါလိမ့်မယ်။ဒီကြောင်လေးအောင်ဘသူ့ကိုမှခွင့်မတောင်းပဲနဲ့သူ့တခင်နဲ့အတူ TV မှာပါဖို့ဝင်လာခဲ့ပါတယ်။သူဟာရိုက်ကူးရေးလုပ်ဖို့နေရာရွေးမှသွားခဲ့ပြီဆိုတာသဘောပေါက်လိုက်ပါတယ်။ဒီခွေးလေးတွေကထုတ်လွှင့်မှုမှာအဓိကဆက်ဆောင်ဖြစ်နေပါဝင်ဖို့ဆုံးဖြတ်လိုက်ပါတယ်။တကယ်လေသူတို့အောင်မြင်သွားခဲ့ကြပါရဲ့ခင်ဗျာတင်ဆက်သူတွေဟာအဖွဲတဲတက်ကြွပြီးတော့အမှုပညာမြောက်တဲ့ဖြောပြေးရေးသမားတွေပါတဲ့ခါမှာမပြင်းကြရတော့ပါဘူးဒီတရင်တော့ကတင်ဆက်နေတုံးမှာပဲတငယ်ချင်းသစ်ဦးရာသွားခဲ့ပါလိမြင်ကြတဲ့အတိုင်းမှာပဲမြောက်တိုင်းကဖော်ရွေပြီးခင်းဖို့မကောင်းပါဘူးဒါကြောင့်ခက်ခွာခွာနေတာအကောင်းဆုံးပါပဲအတွေ့အကြုံရှိတဲ့ငါးများသမားတွေပြောတာကြားဖို့ပါသလားကံမကောင်းတဲ့ငါဖန်းထွက်တဲ့နေ့တနေ့ဟာအလောက်ကကံကောင်းတဲ့နေ့တနေ့ထက်တာပါသေးတယ်။မနက်ခင်းမှာအချိန်မရလို့ပဲဖြစ်ဖြစ်မေသွားလို့ပဲဖြစ်ဖြစ်ရေမချိုးခဲ့ရင်တခါတလေမှာအလောက်မှာရေချိုးနိုင်ပါလေ။ကံကောင်းရင်တော့လူတွေအများကြီးရှိမှာပါချိုးရလောက်ပါလေခင်ဗျာ။သူမရဲ့မျက်လုံးတွေကရှုပ်ထွေးပြီးတော့တုံလုံးစရာကောင်းနေပါလေ။ဒီအလောက်ကသူမနဲ့မတင်လျော်ဘူးလို့ယူဆရပါတယ်။မိစေတို့ရောဘလို့မြင်ပါသလဲ။လူတော်တော်များများကလူပြက်တွေကိုငငယ်ကလေးကကြောက်တက်ကြပါလေ။ဒီကောင်လေးဟာထုတ်လွှင့်နေတဲ့အစီအစဉ်ကပြင်းစရာကောင်းလို့လို့နည်းနည်းရေရအောင်လုပ်ဖို့ဆုံးဖြတ်လိုက်တဲ့ပုံမှာဒီထူးဆန်းတဲ့ဇပင်ပုံစံနဲ့ကောင်လေးကဓာတ်ရိုက်ထုတ်လွှင့်နေတဲ့အမျိုးသမီးကိုကယ်တင်ခဲ့ပါတယ်။အန်ဒီရဲ့ဆိုတာမထင်မှတ်ထားပဲဘဲချင်းပဲနေရာမှာမဆိုဖြစ်တတ်ပါတယ်။တခါတလေမှာငလျင်လောက်တာမျိုးလေးဖြစ်တတ်ပြီးတော့ဒီတင်ဆက်သူကတော့ခုံအောက်ကိုဝင်သွားခဲ့ပါတယ်။ဓာတ်ရိုက်ထုတ်လွှင့်မှုအတွင်းဒီမိုးလေဝသပညာရှင်ကစကရင်ပေါ်ကနေပျောက်သွားခဲ့ပါတယ်။သူမကိုအခုတည်းရှာလို့မတွေ့ကြသေးဘူးလို့ပြောပေမယ့်ကျွန်တော်ကတော့ယုံကြည်နိုင်လောက်စရာမဟုတ်ဘူးလို့ထင်ပါတယ်။သူမဟာစကရင်ပေါ်မှာတယောက်တည်းတောက်ပနေပေမယ့်အနောက်ကမှန်တန်ရှင်းသမားရောက်လာတဲ့အခါမှာတလွဲတွေဖြစ်သွားရပါတယ်။ဒီကြောင့်က TV မှာပါဖို့ဖျက်ရှောက်ခဲ့ပါတယ်။ဒါပေမဲ့ပရိသတ်ကတော့သူ့ရဲ့ဖင်ကိုပဲလှမ်းမြင်လိုက်ကြပါတယ်။ဒီမင်းကလေးဟာနိမ့်နိမ့်လေးပြန်နေတဲ့ဟယ်လီကော်ပတာအောင်နားနေရရင်ဘာဖြစ်မလဲဆိုတော့လုံးဝမသိတဲ့ပုံမှာအနည်းဆုံးတော့ရဲရတဲ့ဗီဒီယိုရိုက်ချက်အချို့ကိုရာသွားခဲ့ပါတယ်။ဂျာနယ်လေးတယောက်အနေနဲ့လက်တွေ့ပါဝင်ပြီးတင်ဆက်တာမျိုးကကောင်းပါတယ်။ဒါပေမဲ့တခါတလေတော့အလေးချိန်ကိုတည်ထားတင်ပါတယ်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာဘေးကင်းကြပါစေလို့ဆုတောင်းပေးလိုက်ပါရခင်ဗျာ။